ဲအုံးရဲ့ချောချောလေးလေးရမယ်အုံးရဲ့ချောချောလေးလေးရမယ်အုံးဒီတလုံးမှာ1500အုံးရဲ့ချောချောလေးလေးပါတဲ့အုံးဒီနုနုလေးရမယ်အကိုရဲ့အုံးဒီကတလုံး1500တောင်လားတော်ပါပြီအကိုရဲ့အုံးဒီမဝယ်တော့ဟာဘာဖြစ်လို့လဲမကြီးဘာဖြစ်လို့လဲဟဲ့လားဘာဖြစ်ရမှာလဲအကိုရဲ့အုံးဒီကတလုံး1500တောင်ပေးရလေဟိုဘန်လားထိတ်ကအုံးဒီကတလုံးမှာ1000ပဲရှိရအဲ့တော့သူ့ဆရာပဲတော်ဝယ်မှာပေါ့အကိုဆရာဘာလို့ဝယ်ရမှာလဲအေးသူရှိသွားမယ်ပါနဲ့ကျွန်တော်အုံးဒီတလုံး1000နဲ့ရောင်းဝင်မယ်တော့မှကျွန်တော်ကြည့်ရပဲဝယ်ပါနော်ပြီးတော့လေအဲ့ဆိုလည်းတလုံးထည့်လိုက်ဟုတ်ပြီဟုတ်ပြီတော့မှပြေဦးတော့ကဲအုံးရဲ့ချောချောလေးလေးရင်ထဲမှာအေးမြသွားမယ်အုံးရဲ့ချောချောလေးတော်ပြီအခုစရာအုံးဒီမဝယ်တော့ဘူးဟာအခုဘာပြည့်ပြန်ပြီလဲအမေဘာဖြစ်ရမှာလဲအခုစီကအုံးကြီးတလုံး1000တောင်ပေးရတယ်လေခေါပန်လာတဲ့ကအသေးကတလုံး900ပဲရှိတယ်သူစီပဲသွားဝယ်မှာပေါ့ဟာမရေသူစီသွားဝယ်ပါနဲ့ကျွန်တော်အုံးကြီးတလုံး900နဲ့ရောင်းဝယ်ပါမယ်နော်ပြီးတော့အဲ့ဆိုတလုံးထက်လိုက်ဟိုဟိုကြီးရဟိုက်ထဲနော်ထက်ကျွေးကြိုင်မေးဦးမှာဆနာလီရော900မနေ့ကအကိုညီမကိုအုံးကြီးတလုံး900နဲ့ရောင်းလိုက်တယ်မလားဟောဒါနဲ့အကိုကိုပြောအောင်မသိလားဟိုဘန်လာထက်ကအုံးကြီးတည်းရလေတလုံး200နဲ့စုအတင်းရောင်းနေတာအကိုရဲ့ဟိုတကယ်လို့အကိုသာညီမကိုအုံးကြီးတလုံး200နဲ့ရောင်းနိုင်နေမယ်ဆိုရင်ပြောလေဟာ200ဟုတ်မှာကျွန်တော်အုံးကြီးတလုံး200နဲ့ရောင်းပါမယ်ဗျာတခြားအသက်ရှိတော့တွားမွေနေတော့ကျွန်တော်ရှိရပဲဝယ်နော်ကောင်းပြီလေအဲ့ဆိုဒီလိုလို့အုံးကြီးတလုံးကို200နဲ့ဒီအုံးကြီးအကုန်လုံးထည့်ပေးလိုက်အကုန်လုံးဟုတ်တယ်ကိုရဲ့ဟိုမနက်ဖြန်ညီမရဲ့အိမ်မှာလေမူးနစ်ပွဲရှိတယ်အစကတော့အေးတိုက်မလို့ပါပဲဒါပေမဲ့အုံးကြီးလေးပါလေတိုက်ရင်ကောင်းမလားလို့စဉ်းစားနေတာအုံးကြီးဆိုတော့ကျမရဲ့ညီလည်းညီရက်တယ်လေဟုတ်တယ်မလားဟောအကူကလည်းလောက်ပါထည့်လိုက်ပါညီမအများကြီးတော့အားပေးမယ်ဟောလို့ထည့်လိုက်နော်ရေးထည့်လိုက်ညီမပါလေကိုကလည်းရော့အများကြီးအားပေးရထည့်လိုက်ဟောရအောင်မခဏနေကိုမြင်ကြရဲ့နော်အကုန်လုံးနော်အကုန်လုံးထက်ထက်ကြရဲ့ဟမ်အကိုရဒီမှာပတ်စံနော်တရားစစ်လာเจ้าแม่มาดินี่บ่าหลุล่ะเลยตีล่ะบ่าหลุแค่ละอองตีตะลง1500แล้วตะลง200เนี่ยซื้อซิบิเวล่ะล่ะอ๋อด่านี่ไม่กะได้อูเนาะอองตีอ่ะตะลงแน่หมูไอ้ตะลง200อ่ะอกုံลงเวฉะล่ะล่ะคุณน่ะปีไหนแท้มาดิไอ้อองตีอกုံลงแท้ท่าดิลูกจ้าก็ไอ้อองตีดิโอตะลง1500ซิเนี่ยคิ้นยอกไล่ดอฮะงาแม่มาดิโลเจ้าเลยตึกตอดาบ่าล่ะฮะแม่มาตอพี่ดาบ่าลูกจ้าတနေ့ယောက်ျားမေးပါအောင်မယ်ကွာ1500တန်းနဲ့အုံဒီတလုံးဘလို့လို့200နဲ့ဈေးစီပြီးဝယ်လာဟောဘလို့ရမှာလဲယောက်ျားပြောပြမယ်အဲ့အုံတီးရောက်နေတူကလေလူပေါင်ကြီးရတာအကြီးအုံနောက်လေးကလေပဇွန်စိန်အုံနောက်လောက်လေးပဲရှိတာအားလိုက်တာလဲလွန်မာရောယောက်ျားရဲ့သူကအုံဒီတလုံး1500ဆိုပြီးအော်ရောက်တာလေအားနဲ့မိမကလေရှိရအုံဒီက1500တောင်ပေးရတယ်လို့ကျမတို့ဟိုဘက်လမ်းထိပ်ကအုံဒီတယ်လို့တလုံး1000နဲ့ရောင်းတာလို့ရှိရအုံဒီကဈေးကြီးရယ်လို့မဝယ်ဘူးလို့ဟိုဘက်ဆောင်ပဲတော့ဝယ်မှာလို့ပြောတော့အမလီ तू ကလေသူ့ရဲ့အုံဒီကိုမရောင်းရမှာဆိုပြီးတလုံး1000နဲ့ပေးလိုက်တာအားနဲ့မိမနောက်ခေါက်လဲရောက်ရောဟိုဘက်လမ်းထိပ်ကဦးလေးကြီးရာလို့တလုံးကိုလို့200နဲ့ရောင်းတာလို့ရှိရအုံဒီက1000ဆိုတော့ကျမကမဝယ်ဘူးလို့200နဲ့ပေးမယ်ဆိုရင်တော့ဝယ်မယ်လို့ပြောလိုက်တော့နောက်ထပ်ထပ်ပြီးမရောင်းရမှာဆိုရတဲ့တူပါယောက်ျားရယ်တလုံး200နဲ့ပေးလိုက်တာအားနဲ့မိမလည်းလေအဲ့အုံတီတဲကိုဂျင်းထည့်ပြီးတော့200နဲ့အကုန်လုံးဝယ်ချလာတာရော့ယောက်ျားအဲ့အုံတီကိုတွားရောက်လိုက်တော့ဟာဟဲ့လူဒါဘလို့အုံတီလေဗျအုံရီတောက်ချင်ပါတယ်ဆိုမှဗျအုံရီမပါဘူးခင်ဗျအုံတီကပုံနေတာဗျကြည်စမ်းပါဗျကဲကဲကဲနောက်တစ်လုံးဝယ်ပေးဗျဟ
哈，可别欧弟爷来边，这老马欧弟没包，欧弟爷工作不包的以为，都一样没肉，多没。不老六两米欧弟包的腰呢。好，欧弟，老马能包，光包的了。好，彼得，杨华，欧弟爷包腰你了吧？那你怕了？没没那么高，腰么高了？腰么高那么歪的，小么那个，俺们老大了穿的那个。 搞阿宝的鸡呗，好啦，妹妹嘛不要回来了，没地方我，不要买么的，回来嘞，工资又熬腰开那我，阿哥我阿宝的鸡啊，今天来了。哎呦，我那么些妹妹，你还有工资的，不要回来了嘞哈。你回来，工资的嘛哩，哎呦，我们保护啊，阿哥我阿宝的鸡呗，这老老的搞那哈。哎，你们留意下哩，工资回来了。 我一毛毛的，把那老爷们拉下来。妈的，他俺也等的，兄弟，你也那真是比回来了嘞！哈啦，你回来嘞，兄弟的嘞，你俺们不要那这边嘛，我们耽误哈。妈的，不要那的，今嘛，哎呀，你也得味道嘛的。兄弟的，今天又回来了嘛，我，哎，兄弟的，你又今天又养来的，苦了你，俺不能你来拉下边搞你，俺今天来搞那个饭的呀。 你咱谁的水平？我刚上来嘛啦！哎，今天俺你又上来的，欧弟哦，你这不老没嘛么好？比如，不老嘛，也没样的，两辈子的有嘞。你拿着钞票，谁也嘛没得有过，谁谁钱哦？